ဂျာရီသားသမီးချစ်မိတ်ဆွေအားလုံးမင်္ဂလာပါနော်ကျွန်တော်ကတော့အယူတော်မင်္ဂလာချမ်းမှာဆရာနောင်ပဲဖြစ်ပါတယ်ဂျာရီသားသမီးများအတွက်တပတ်စာဗေဒင်ဟောစတိုင်းလေးဖြစ်ပါတယ်နော်ဒီယခုကြည့်ဝင်ထဲမှာဂျာရီသားသမီးများချစ်မိတ်ဆွေများပါရှိခဲ့မယ်ဆိုရင်ကျွန်တော်ရဲ့အကောင့်ကလေးကိုအသေးလေးပေးပြီးတော့မှန်လေးတွေကိုလိုရဝင်မှန်ခဲ့ကြပါအောင်နော်အပေါင်းလေးနှစ်ဖို့လည်းမမေ့ကြပါနဲ့ဂျာရီသားသမီးချစ်မိတ်ဆွေများဒီလူမှုရေးကံကြမ္မာနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာလူမှုရေးကံကြမ္မာသည်ကောင်းတဲ့ထဲမှာတော့ပါနေတာမဟုတ်ပါဘူးเนาะလူမှုရေးကံကြမ္မာအနှဲငယ်အနှောက်အယှက်လေးရှိပါเนาะလူမှုရေးအနှောက်အယှက်အနှဲငယ်ရှိနိုင်ပါတယ်တတိထားပြီးအရာအလုံးပေါင်းသင်းဆက်ဆံလောက်ကံတင်ပါတယ်တဲ့အလောက်ကံမှာတော့အလုပ်တွေပြီးပြီးအလုပ်ဝင်တွေပြီးပြီးတော့လူဝင်မှန်းစိတ်ဝင်မှန်းထည့်နေတတ်ပါတယ်အလုံးတစ်ခုတည်နေတဲ့လောက်ကံရတာတွေရှိနေတတ်ပါတယ်နေရာဌာနနှစ်ခုခွဲရေးလောက်ကံရတာတွေကြုံနေရတတ်ပါတယ်နော်ငွေကြေးဘက်မှာတော့ကိုထင်မှတ်ထားတဲ့ငွေကြေးတွေကကိုညှော်လက်ထားတဲ့ငွေကြေးတွေကိုထင်မှတ်တဲ့ငွေကြေးတွေရမလာနိုင်မယ်နဲ့ကိုယ့်ရဲ့ညှော်လင့်ချက်တွေဒီအားလုံးလွယ်လွယ်ချော်ချော်လေးထည့်နေတတ်ပါတယ်နော်ငွေကြေးဘက်မှာတော့လွယ်လွယ်ချော်တွေတိတ်လွယ်လေးတွေလွယ်နေတတ်ပါတယ်ဒီတော့ကာလမှာကြာစိုးသားချင်းမဲ့ဆိုတဲ့တင်ညာရေးပိုင်းနဲ့ပတ်သက်ရင်တော့နိုင်ငံခြားကိစ္စတွေမကောင်းသေးဘူးเนาะနိုင်ငံခြားကိစ္စတွေမကောင်းသေးဘူးအင်နာယူကိစ္စတွေမကောင်းသေးဘူးဘာသာရေးထေဆိုရန်ကိစ္စတွေအနေငယ်ညံ့နေပါသေးတယ်အထူးတတိထားပြီးလှုပ်ဆောင်သင့်ပါတယ်ကျူဆဆနဲ့ထေဆိုသင့်ပါတယ်เนาะကျမ်းမာရေးအနေနဲ့တော့စိတ်ကြောင့်ရသောယောဂရတတ်ပါတယ်စိတ်ကြောင့်ဖြစ်ပေါ်နေသောယောဂဝေဒနာလောက်တော့ခံစားနိုင်ပါတယ်ကိုယ်စိတ်ကိုထိန်းနိုင်တော့ယောဂဝေဒနာတွေအလုံးတက်တာသွားပါလိမ့်မယ်တဲ့เนาะဒီရက်ကာလမှာဂျာရီသားစုချင်းမိတ်ဆွေတွေကအခြေအနေနဲ့ပတ်သက်ရင်တော့စိတ်ရှုပ်ထွေးနေရတတ်ပါနော်ကိုချစ်သူခင်သူကိုအကြောင်းတူပြီးတော့စိတ်ညစ်စရာစိတ်ရှုပ်ထွေးစရာတွေကြုံတွေ့နေရတတ်ပါတယ်အိမ်တော်နဲ့ပတ်သက်ရင်ဂျားလူကြောင့်စိတ်ဝမ်းကွဲရတတ်ပါတယ်ကိုအိမ်တော်ဘက်နဲ့ကြောက်ကစားထစ်တတ်ပါတယ်နော်စိတ်ဝမ်းကွဲရတတ်ပါတယ်တတိထားသင့်ပါတယ်ဒီတစ်ပတ်ကာလမှာအရေးကြီးသောလုပ်ငန်းဆောင်တာလှုပ်ဆောင်မှုဆိုဂျာရီသားစုချင်းမိတ်ဆွေတွေကအနီညိုရောင်ဝတ်ဆင်ပြီးတော့လှုပ်ဆောင်သင့်ပါတယ်ဒါနော်ကံကောင်းရဲ့ထောက်ပံ့နေရရှိနိုင်ပါတယ်ဂျာရီသားစုချင်းမိတ်ဆွေများဒီတစ်ပတ်တာလုံးမှာလှုပ်ဆောင်ရန်အထူးရည်ရကတော့ကိုယ့်ရဲ့နေငါဖျားမှာစီမီဖျောင်းနိုင်၃နိုင်ထုံး၍လိုရာစုကိုတောင်းနိုင်ပါတယ်ဒီတစ်ပတ်ကာလမှာဂျာရီသားစုချင်းမိတ်ဆွေများသည်လူဝင်ဆန္ဒအားလုံးတည်ဝကြပါစေတောင်းသောစုများရကြပါစေနေ့ရက်မှာစိတ်ချမ်းသာစရာတွေပဲစက်တိုက်ကြုံတွေ့နိုင်ပါစေလို့ကျွန်တော်ဆရာနောင်မှာစုမကောင်းတောင်းပေးလိုက်ပါတယ်နော်